အသေးပွဲလေးတွေနဲ့စိတ်ညစ်မနေပါနဲ့ဘာသာပြန်ဆိုသူဆရာပမောသိမ့်ဖေဟိုးရင်ကစိတ်ဆိုးဒေါသထွက်ခဲ့တဲ့ဒါမှမဟုတ်ဝမ်းနဲ့ကြေကွက်ခဲ့ရတဲ့အဖြစ်ပြက်လေးတွေကိုတည်တည်ချာချာပြန်လဲစမ်းစစ်ကြည်လည်စမ်းပါအဲ့ဒါတွေကအတော်များများဟာအရေးကြီးတာတွေမဟုတ်ကြဘဲအသေးပွဲလေးတွေဖြစ်နေကြတယ်ဆိုတာကိုတွေ့ရမှာပါအဲ့ဒီကြောင့်နဲ့ပတ်သက်လို့မကြခင်ကကျွန်တော်ကြုံတွေ့ခဲ့ရတဲ့အဖြစ်ပြက်လေးတစ်ခုကိုပြောပြချင်ပါတယ်ဓမ္မနမရုံကိုကားမမီးသွားနေတော့ကားတစ်စီးဟာမီးချက်မပြဘဲရုတ်တရက်ကားရှိကိုဖျက်ဝင်လာတယ်။ချက်ချင်းကားဘရိတ်ကိုနှိမ့်ပြီးကားကိုရက်လိုက်လို့သူ့ကားကိုမတိုက်မိလိုက်ဘူး။ကားချင်းမတိုက်မိတဲ့အတွက်တကယ်ဆိုရင်ဒီဖြစ်ပျက်ကိုခေါင်းထဲကထုတ်ပြလိုက်ရမှာ။ဒါပေမဲ့ဒီဖြစ်ပျက်ကိုပြန်တွေးနေရင်ဒေါသအတွက်စိတ်ဆိုးမပြေနိုင်ဖြစ်နေပါတယ်။ရုံရောက်တော့လေလုံးပေါ်ကင်ဘက်တွေကိုဒီအကြောင်းကိုပြောပြပြီးဒေါသထွက်နေတယ်။ယနေ့ရုံစင်းလို့အိမ်မြောင်းတော့လေမိမကိုဒီအကြောင်းပြောပြနေရင်စိတ်ထဲမှာဒေါသဖြစ်နေတော့ပဲအမှန်ဆိုရင်မစင်မချင်းမောင်းတဲ့ကားသမားတခြားတနေရာမှာကားတိုက်ရင်လည်းတိုက်ပါစေလို့သဘောထားပြီးဒီဖြစ်ပျက်ကိုမေ့ပြလိုက်ရမှာဒါမှမဟုတ်အဲ့ဒီကားမောင်းသမားမှာတရေရှင်အရေးကြီးတဲ့ကိစ္စတစ်ခုခုရှိနေလို့အခုလိုလောလောဆယ်ဖြစ်မယ်လို့နားလည်ခွင့်လွှတ်ပြလိုက်ရမှာဘလို့ပဲဖြစ်ဖြစ်ကားချင်းမတိုက်မိလို့ဒီကိစ္စကိုဆက်တွေးနေစရာမလိုပါဘူးဒါမှလည်းတခြားရေးကြီးတဲ့ကိစ္စတွေအပေါ်မှာအာရုံထားနိုင်မှာပါမိတ်ဆိုလည်းအဲ့လိုအသေးဖွဲလေးတွေနဲ့နေ့စဉ်လုံးလုံးမှာကြုံတွေ့နေမိပါပါဥပမာယထာလက်မှတ်ဝယ်ဖို့တန်းစီတွေတော့လူတယောက်ရှိကနေကြားဖြတ်ဝင်စီတာမိမိအကြောင်းအတင်းပြောနေတာကိုကြားလိုက်မိတာလမ်းလျှောက်နေစဉ်လူတယောက်ကမတော်တဆမိမိပခုံးကိုဝင်တိုင်းမိတာစတာတွေပါအဲ့ဒါမျိုးတွေကိုအသေးဖွဲလို့သဘောမထားဘဲပြဿနာကြီးတယ်လို့စိတ်ထဲမှာခံစားနေရင်စိတ်ချမ်းသာမှာမဟုတ်ဘူးစိတ်မချမ်းသာရင်ခေါင်းထဲမှာနှောင့်ကြည့်နေလို့အရေးကြီးတဲ့အလုပ်တွေအတွက်မစင်းစားနိုင်ပဲဖြစ်နေမယ်။နောက်ပြီးမိမိရဲ့ရည်မှန်းချက်ပန်းတိုင်ကိုလည်းအာရုံမထားနိုင်ဖြစ်နေမယ်။ဒါကြောင့်မိတ်ဆွေအားနှောင့်ကိုစိတ်ညစ်စရာဒေါသထွက်စရာဖြစ်နေကြုံရရင်အဲ့ဒါတည်းဟာတကယ်အရေးကြီးတဲ့ကိစ္စတွေလားအရေးမပါတဲ့အသေးဖွဲလားဆိုတာကိုတေးသေးချာချာစမ်းစစ်တဲ့အလေးကျင့်လုပ်ပါအရင်ပါတဲ့အသေးဖွဲတွေဆိုရင်အလေးထားစဉ်းစားမနေပါနဲ့ခေါင်းထဲကအမြန်ဆုံးထုတ်ပြလိုက်ပါခေါင်းထဲမှာအရေးကြီးတာတွေအတွက်နေရာချန်ထားပေးပါနံပါတ်2အမားကင်းတဲ့ပြီးပြည့်စုံမှုဖြစ်ဖို့အာယုံမထားပါနဲ့သူဟာအမားပြည့်နာစားနည်းနည်းလေးကိုမှလက်မခံတော့ဘူးစိတ်လဲချမ်းသာနေတယ်ဒီလိုမျိုးကိုကျွန်တော်တခါမှမတွေ့ဘူးပါဘူးနောင်လဲတွေ့မယ်လို့မထင်ပါဘူးအမားနဲ့အပြည့်နာဆောင်ကိုလုံးဝလက်မခံခြင်းနဲ့စိတ်ချမ်းသာခြင်းတို့ဟာဗရာတလန်တန်တလန်ဖြစ်နေကြလို့ပဲအဲ့ဒါဘာကြောင့်လဲဆိုတာကိုရှင်းပြပါမယ်ကျွန်တော်လုံးတစ်ခုလုံးလိုက်တယ်အလုတ်ပြီးသွားပြီဒါပေမဲ့အမားလေးနဲ့ပါသွားခဲ့တယ်အလုတ်ကိုပြန်လို့မရတော့လို့အမားကိုပြင်လို့မရတော့ဘူးဘာလို့တင်တယ်လဲအမားကိုပြန်ပြင်လို့မရတော့တာမို့မေးပြလိုက်ရမှာပါဒါပေမဲ့ကျွန်တော်ဟာအမားလုံးဝကင်းစင်တဲ့အလုတ်ကိုမလုံးနိုင်လို့ဆိုပြီးမိမိကိုယ်ကိုအပြစ်တင်နေပါတယ်အမားပါသွားတာကိုပြန်တွေးရင်နောင်တရနေမိတယ်စိတ်ထဲမှာပြန်စဉ်းစားရင်စိတ်မချမ်းမသာဖြစ်နေပါတယ်ဒါကြောင့်အမားကိုလုံးဝလက်မခံခြင်းနဲ့စိတ်ချမ်းသာခြင်းတို့ဟာဗရာတလန်တန်တလန်ဖြစ်နေကြတယ်လို့အစာပိုင်းမှာပြောခဲ့တာပါမိတ်ဆွေအားခုလိုကိစ္စမျိုးတွေနဲ့ကြုံတွေ့ဖို့မှာပါအင်္ဂါအဝေးဗီဒီယိုထဲမှာအဝေးစားနေဖျို့ဖျဲပေါ်ဆာလန်ကျဲနေတာကိုတွေ့လိုက်တယ်ကားဘေးနားမှာအစင်းညောင်းလေးတစ်ခုကိုတွေ့လိုက်တယ်။အလုတ်ထဲကအစင်းကန်စားတစ်စောင်းရေးရမှာစလုံးပေါင်းအမှားနေနေလေးပါသွားတယ်။ Boss နဲ့စကားပြောနေရင်စကလုံး300မှာအမှားလေးပါသွားတယ်။တကယ်တော့ဒါရီယာအသေးဖွဲအပြည့်နာစားလေးတွေပါ။ဒါပေမဲ့မိတ်ဆွေဟာအဲ့ဒီဟာလေးတွေအတွက်စိတ်မချမ်းမသာဖြစ်နေမဲ့ဆိုရင်စိတ်ချမ်းသာပျော်ရှင်တဲ့ဘဝကိုရမှာမဟုတ်ဘူး။အခုလိုပြောပြလို့မိမိလုံနေတဲ့အလုပ်ကိုအကောင်းဆုံးဖြစ်အောင်မလုပ်ရဘူးလို့ပြောကျင်တာမဟုတ်ပါဘူးအလုတ်ကိုဘလောက်ပဲကောင်းအောင်လုပ်လို့ပါအပြစ်နာစာအမားလေးတွေတော့ပါတယ်ပါတယ်လုံးဝအမားကင်းတဲ့လုပ်ဆိုတာမရှိသလောက်ရှားတယ်ဆိုတာကိုနားလည်လက်ခံစေချင်ပါတယ်အလုတ်မပြီးခင်အမားလေးတွေကိုပြင်နိုင်ရင်ပြင်ပါမပြင်နိုင်ရင်အဲ့ဒါလေးတွေကိုအာယုံထားမနေဘူးပါအမားလေးတွေကြောင့်ကဘာပြတ်တယ်လို့ခံစားမနေပါနဲ့လားအဲ့လိုမဖြစ်အောင်ခုလိုလုပ်လို့ရပါတယ်အလုပ်တစ်ခုလုပ်နေရင်အမားအပြစ်နာစာကိုရှာနေမိသလားဆိုတာကိုသတိထားနေပါအမြဲတမ်းအမားလေးတွေကိုရှာနေရင်လုပ်နေတဲ့အလုပ်ဟာပြီးတော့မှမဟုတ်ဘူးလို့သိတာပါအမားကိုပဲရှာစိတ်ဖြစ်နေရင်
မိမိကိုယ်ကိုအခုလိုသတိပေးလိုက်ပါဒီတိုင်းလည်းဖြစ်ပါတယ်ဒီလောင်းနဲ့လည်းရပါတယ်ငါအကောင်းဆုံးဖြစ်အောင်လုပ်ထားပြီပဲအမားတွေပါလဲကိစ္စမရှိပါဘူးအဲ့လိုစိတ်မျိုးထားနိုင်ရင်စိတ်ချမ်းသာပါမယ်အမားကင်းတဲ့ပြည့်ပြည့်စုံမှုရဖို့ကိုအာယုံထားနေသူဟာဘယ်တော့မှစိတ်ချမ်းသာမှာမဟုတ်ဘူးဆိုတာကိုမှတ်သားထားပါနံပါတ်3စိတ်အေးချမ်းတည်ငြိမ်မှအောင်မြင်မှုရမယ်အခုခေတ်မှာလူအတော်များများဟာအလင်းစလိုဖုတ်ဘူးမိတိုင်းလုံလုံနေကြတယ်အပြေးလွာသွားလာလှုပ်ရှားနေကြတယ်အလုံးမပြေးမှကိုကြောင်းလန့်စိုးရိမ်နေကြပါတယ်တယောက်နဲ့တယောက်အပြိုင်ဆိုင်လုံလုံနေကြတယ်သူတို့ဟာအရေးကိစ္စတိုင်းကိုအရေးပေါ်အခြေအနေလို့သဘောထားနေကြပါတယ်သူတို့ဘာကြောင့်အဲ့လိုဖြစ်နေကြရတာလဲသူတို့ရဲ့လွဲမားတဲ့အယူဆကြောင့်မသူတို့ဟာအဲ့လိုမျိုးမလုပ်ကြရင်ဘဝမှာအောင်မြင်မှုရမှာမဟုတ်လို့လွဲမားတဲ့အယူဆတွေရှိနေကြလို့တနည်းအားဖြင့်စိတ်အေးချမ်းပြီးအလုပ်ကိုစိတ်တည်ငြိမ်စွာလုပ်တဲ့သူတွေဟာအောင်မြင်မှုမရနိုင်ကြဘူးလို့သူတို့ယူဆနေကြပါတယ်ဒီယူဆမမှန်ပါဘူးအလုပ်ကိုအရေးပေါ်အခြေအနေလိုသဘောထားပြီးလုပ်တဲ့သူမှာကြောင်းလန့်ခြင်းဗျာများနေခြင်းစိုးရိမ်တောကရောက်ခြင်းဖုတ်ဖို့မိတိုင်လိုခြင်းစတာတွေဖြစ်ပေါ်လာပါမယ်အဲ့လိုဖြစ်ခြင်းတွေဟာသူရဲ့စိတ်ခွန်အားကိုရောကျသွားစေတယ်တီထွန်းညာနဲလာစေတယ်ဆရာတော်ကြောင့်မူလဲနဲသွားစေတယ်ပျော်ရွှင်မှုနဲ့လဲကင်းဝေးသွားစေပါတယ်ဒီလိုဖြစ်နေတဲ့လူတစ်ယောက်ဟာသူ့အလုပ်ကိုဆရာထက်တန်စွာအာရုံစိုက်ပြီးအကောင်းဆုံးဖြစ်အောင်လုပ်နိုင်မှာမဟုတ်ပါဘူးဒါဆိုရင်အောင်မြင်မှုရဖို့အခွင့်အလမ်းနဲသွားပါတယ်အဲ့ဒါရဲ့ပြောင်းပြန်ဖြစ်တဲ့စိတ်အေးချမ်းပြီးအလုပ်ကိုတည်ငြိမ်အေးစေစွာလုပ်တဲ့သူဟာအောင်မြင်မှုရဖို့ပိုပြီးနှိစပ်ပါတယ်ကျွန်တော်နဲ့ရင်းနှီးတဲ့မိတ်ဆွေအတော်များများဟာစိတ်အေးချမ်းနဲ့ကျင်နာစိတ်ရှိတဲ့လူတွေဖြစ်ပါတယ်။သူတို့ဟာရောင်းအကောင်းဆုံးစောင့်တည်ကြတဲ့စိုင်းဆရာတွေ၊မင်းသားတရားရှိကြတဲ့မိပါတယ်။ကုမ္ပဏီတွေမှာအုပ်ခရတွေ CEO တွေအကြံပေးပုံကိုယ်တွေကွန်ပျူတာပညာရှင်တွေဖြစ်ကြပါတယ်။သူတို့အားလုံးဟာသူတို့လုပ်ငန်းနယ်ပယ်မှာအောင်မြင်မှုတွေရနိုင်ကြပါတယ်။သူတို့ကိုကြည့်ပြီးကျွန်တော်ခေါင်းထဲကိုအတွေးတစ်ခုဝင်လာပါတယ်။သူတို့ဟာစိတ်အေးချမ်းလို့အောင်မြင်မှုကိုရနိုင်ကြတာလား။အောင်မြင်မှုရနေလို့စိတ်အေးချမ်းမှုရနေကြတာလားအဲ့ဒီအတွက်အဖြေကိုမသိပါဘူးဒါပေမဲ့တေချာသိတာတခုကတော့သူတို့ဟာအလင်းစလိုဖုတ်မှုမိတိုင်းလှုပ်လှုပ်ခြင်းအပြေးလွှားသွားလာလှုပ်ရှားသူတွေအလုံးမပြီးမှဆိုလို့စိုးရင်ပူပန်သူတွေမဟုတ်ကြပါဘူးသူတို့ဟာအလုံးလုံးရင်တည်တည်ငြိမ်ငြိမ်အေးချမ်းချမ်းနဲ့စိတ်ပါလက်ပါလှုပ်တန်းချသူတွေဖြစ်ကြပါတယ်နံပါတ်၄အတွေ့စနိုးဘောဖတ်ယောဂါကိုကာကွယ်ပါအကြောင်းအရာတစ်ခုကိုတွေးနေသတိမထားမိပဲအဲ့ဒီအတွေးကနေနောက်ထပ်စင်ပွားအတွေးတွေဖြစ်ပေါ်လာတတ်တယ်ဆိုတာသိပါသလားအဲ့ဒါဘလို့မျိုးလဲဆိုတာကိုဥပမာတစ်ခုနဲ့ပြောပါမယ်ညညမှာလူတစ်ယောက်ဟာအိပ်ပျော်နေရကရုတ်တရက်လန့်လို့လာတယ်နောက်နေ့မှာအရေးကြီးတဲ့ဖောက်တဲ့တယောက်ကိုဖုံးစားဖို့ရှိနေတယ်ဆိုတာကိုသတိရလိုက်လို့ပါတကယ်တော့သူဟာအဲ့ဒီအရေးကြီးတဲ့ကိစ္စကိုသတိရလိုက်လို့စိတ်တက်တာရပြီးပြန်အိပ်ပျော်သွားရမှာဒါပေမဲ့သူဟာအိတ်မပြောနိုင်ပဲနောက်နေ့မှာလှုပ်ဆရာလှုပ်တွေကိုစက်ပြီးစဉ်းစားလိုက်တယ်။သူ့ကိုယ်သူလည်းအခုလိုပြောလိုက်သေးတယ်။ငါတေလူမသက်လုံများတယ်ဆိုတာငါကငါတော့မယုံဘူးကွာ။ငါတက်ကိုအချိန်90တန်းမနဲ့ဖောက်တယ်တွေကိုဖုံးဆက်ပြီးစကားပြောရတယ်။တစ်ယုံလုံးမှာငါအလုံများဆုံးပဲ။ငါဘဝချင်းဒီကလည်းစိုးလိုက်တာကွာ။သူဟာစက်စဉ်းစားနေတဲ့သူ့ကိုယ်သူတနာနေတယ်။ဒီလိုနဲ့တညာလုံးမအိမ့်နိုင်ပဲနောက်ထပ်အလုပ်ထက်ကအကြောင်းနေမိသားစုအရေးတွေကိုဆက်တွဲနေရင်တညာလုံးအိမ်မပြောတော့ဘူးလက်သီးစုပ်ရွယ်နှင်းငယ်လေးစနိုးဘောတလုံးဟာတောင်ကုန်းတစ်ခုရဲ့ထိပ်ပေါ်ကနေတောင်ဆောင်တစ်လျှောက်ရှောစင်လာတဲ့အခါနှင်းတွေကန်းကြီးပါလာလို့ဘောလုံးရွယ်နှင်းဆိုင်ကဲတုံးကြီးဖြစ်လာတာကိုစနိုးဘောအဖက်လို့ခေါ်ပါတယ်အဲဒီလိုပါပဲအတွေးတစ်ခုကနေနောက်အတွေးတစ်ခုပြီးတစ်ခုဆင်ပွားသွေးသွားလို့ခေါင်းထဲမှာအတွေးပေါင်းစုံရောက်လာပြီးစိတ်ရှုပ်နေတာခေါင်းမကြည်လင်ဖြစ်နေတာတွေကိုကျွန်တော်ကအတွေးစနိုးဘောအဖက်ယောဂါလို့နာမည်ပေးထားပါတယ်ကျွန်တော်စီမှာလာရောက်ကုသခံကြတဲ့စိတ်ဝေဒနာချင်းရှုဟာပြောပြကြတယ်သူတို့ဟာတညာလုံးစင်ပွားတွေးတွေးနေကြလို့ညာပေါင်းများစွာအိမ်မရဘူးတဲ့တကယ်တော့သူတို့ဟာအတွေးစနိုးဘောအဖက်ယောဂါဖြစ်နေကြတာပါဒီလိုဖြစ်နေတဲ့ဆိုသူတို့ခေါင်းထဲမှာစိတ်တိုးတဲ့အတွေးစိုးရင်ပူမှန်တဲ့အတွေးတွေနဲ့ပြင်းထန်နေကြလို့သူတို့ဟာစိတ်အေးချမ်းသာမှုကိုမရရှာကြဘူးအတွေးစနိုးဘောဖက်ရဲ့အကျိုးဆက်ဖြစ်တွေဘာတွေဖြစ်လာနိုင်တယ်လဲစိတ်ကိုအနာမပေးဘဲအတွေးတွေကို
တစ်ခုပြီးတစ်ခုဆက်တိုင်တွင်နေလို့အကြီးကျယ်စိတ်ပင်ပန်လာပါတယ်။အေးပြတ်မယ်အလုတ်ကန်ပြတ်ဖြစ်လာမယ်။မှန်မှန်ကန်ကန်စဉ်းစားတတ်တော့ဘူး။ပြဿနာတွေကိုမဖြေရှင်းတတ်တော့ဘူး။အချင်းပြေနေပါစိတ်တူဒေါသထွက်နေမယ်။ဒါဆိုရင်အတွေးစနိုးဘောအဖက်ယောဂမဖြစ်အောင်မတန်းစီနိုင်ဘူးလား။တားစီနိုင်ပါတယ်။လှုပ်ဖို့လည်းမခက်ပါဘူး။လှုပ်ရမှကဒီလိုပါ။ရုတ်တရက်အိပ်ပျော်နေရကလန်နိုးလာပြီးလုံးစရာတစ်ခုကိုတွေးမိလိုက်တယ်အဲ့ဒီအတွေးကနေနောက်တွေးတစ်ခုကိုစင်ပွားတွေးမိလိုက်တယ်လို့သတိထားမိလိုက်တာနဲ့တွေးနေတာကိုချက်ချင်းရက်လိုက်ပါပြီးရင်အိယာကထားလိုက်ပြီးလုံးစရာရှိတာကိုစာရွက်ပေါ်မှာချိန်ပြီးမှတ်သားထားလိုက်ပါစောစောကလိုအရေးကြီးတဲ့ဖောက်တဲ့တယောက်ကိုဖုံးစားဖို့ကိစ္စမျိုးပေါ့ပြီးရင်ဘာမှမသိတော့ပဲအိယာနဲ့ပြန်ဝင်အိလိုက်ပါမနဲ့အိယာနိုးတာနဲ့စာရွက်ပေါ်မှာရေးထားတာကိုဖတ်ကြည့်လိုက်ရင်လုံးဆရာကိုတတိရပါလိမ့်မည်အခုချိန်ကစပြီးအတွေးစနိုးဘောဖတ်မဖြစ်အောင်ကာကွယ်ဖို့အိယာဘေးမှာစာရက်တရက်နဲ့ခဲနံသူမုံဘောပင်တစ်ချောင်းကိုထားလာလိုက်ပါမိတ်ဆွေဟာအတော့ကိုလုံများသူတယောက်ဆိုရင်အတွေးစနိုးဘောဖတ်ယောဂဖြစ်ဖို့အလားအလာအလွန်များပါတယ်အခုကျွန်တော်ပြောနေတဲ့နည်းကိုသုံးပြီးအတွေးစနိုးဘောဖတ်ယောဂကိုတားဆီးလိုက်ပါဒီနည်းကိုသုံးကြည့်ပြီးရင်ဘလောက်လွယ်ပြီးဘလောက်ထိအကျိုးရှိတယ်ဆိုတာကိုတွေ့ရလို့အံ့ဩသွားပါလိမ့်မည်ကျွန်တော်ကအတွေးစနိုးဘောဖတ်ယောဂဖြစ်နေကြတဲ့စိတ်ဝေဒနာရှင်တွေကိုဒီနည်းကိုလှုပ်ခိုင်းတတ်ပါတယ်။သူတို့လည်းလှုပ်ကြည့်ကြပြီးအကျိုးရှိတယ်လို့ပြန်ပြောကြပါတယ်။နံပါတ်5ကျင်နာတနာစိတ်ထားတာပါ။ကျင်နာတနာစိတ်ထားတယ်ဆိုတာဘာကိုပြောတာလဲ။လူတစ်ယောက်ရဲ့တွေးကြုံခံစားနေရတဲ့ပြဿနာကိုသူ့ရှေ့မှာဝေယောင်ခံစားကြည့်ရခြင်းမှာသူ့ပြဿနာကိုမိမိရဲ့ပြဿနာတွေဖြစ်မြင်ပြီးဖြေရှင်းပေးလိုခြင်းမှာကျင်နာတနာစိတ်ထားတာဘူးလေးချင်းယူလို့ရပါတယ်လေးချင်းအမအပိုင်းနှစ်ပိုင်းရှိပါတယ်ရည်ရွယ်ချက်နဲ့လုံဆောင်မှုလိုပါရည်ရွယ်ချက်ဆိုတာတစ်ဖက်သားပြဿနာနဲ့သူ့ခံစားချက်တွေကိုတေးတေးချာချာနားထောင်ပြီးသူ့လိုခံစားကြည့်တာပေါ့ပါလုံဆောင်ချက်ဆိုတာကသူ့ကိုကူညီခြင်းမှာသူ့မှာငွေကြေးခက်ခဲဖြစ်နေရင်ငွေကြေးကူညီပေးမယ်ဒါမှမဟုတ်အကြံကောင်းညံကောင်းပေးမယ်အားပေးနှစ်သိမ့်ပေးတာလုပ်ပေးမယ်အဲ့ဒါတွေမလုံနိုင်ဘူးဆိုရင်တော့အနည်းဆုံးတစ်ခုတော့လုပ်ပေးနိုင်ပါတယ်။အဲ့ဒါကသူ့ကိုအားသက်သွားစေမယ့်အပြုံးလေးတစ်ချက်လောက်ပြုံးပြပေးလိုက်ပါ။တစ်ခုခုလုပ်ပေးလိုက်ဖို့သာအရေးကြီးပါတယ်။ဂိယုဏရှင်မကြီးမာတာထရီဆာခုလိုပြောပြခဲ့ဘူးတဲ့။ကျမတို့ဟာကြီးကျယ်တဲ့အရာတွေကိုမလုံနိုင်ကြပါဘူး။ဒါပေမဲ့ကျမတို့လုံနိုင်တာတစ်ခုတော့ရှိပါတယ်။အဲ့ဒါကသင်ငယ်တဲ့အလုပ်တွေကိုကြီးမားတဲ့ချင်းချင်းမြတ်တာနဲ့လုပ်ပေးခြင်းပါတယ်။ဒါကြောင့်ကြည်မာတဲ့မြေသားအကျဉ်းသာစိတ်အပြည့်ပါတဲ့အပြုံးလေးတစ်ချက်အားလဲစွာကြည်မာလာပါတယ်။ကျင်နာတနာစိတ်ထားရှိလိုက်ရင်ကျွန်တော်တို့ဟာအသေးဖွဲ့လို့ယူဆထားတာလေးတွေကိုတန်ဖိုးထားရလာမယ်။အရင်ကသတိမထားမိခဲ့တဲ့ကျေးဇူးတင်စရာလေးတွေကိုမြင်တွေ့လာပါလိမ့်မယ်။ဥမာတချို့ကိုပြောပြပါမယ်။မိတ်ဆွေဟာဒီဆောင်ကိုဖတ်နေချိန်မှာမျက်စိကန်းနေသူတယောက်မဖြစ်တဲ့အတွက်မျက်စိနှလုံးကောင်းကောင်းမြင်နေရတာကိုကျေးဇူးတင်ပါမယ်။ခြေလက်ပြတ်နေတဲ့ဒုက္ခိတတယောက်ကိုမြင်တဲ့အခါခြေလက်အဆုံးတန်ဆန်းပြီးအကောင်းပဂရီရှိနေတာကိုကျေးဇူးတင်မိမယ်။ဆေးုံဆေးကန်းတွေမှာနေမကောင်းဖြစ်နေကြသူတွေကိုတွေ့တဲ့အခါမှာကျမ်းမာရေးကောင်းနေတာတွေကိုကျေးဇူးတင်မိမယ်။ဆေးုံမှာမိဘမဲ့ကလေးတွေကိုတွေ့တဲ့အခါမှာမိမိကိုဂရုစိုက်မယ်။မိဘတွေရှိသေးတယ်ဆိုတာကိုကျေးဇူးတင်မိမယ်။လမ်းမမှာတောင်းရန်နေသူတွေကိုမြင်တဲ့အခါမိမိမှာစားဖို့မပူရတာကိုကျေးဇူးတင်မိမယ်။အချုပ်ပြောရရင်မိစေမှာကျင်နာတနာစိတ်ရှင်အင်းကသတိမထားမိခဲ့တဲ့အသေးဖွဲလို့ယူဆထားတဲ့ရာရီဟာကျေးဇူးတင်စရာတွေလို့တည်လာပါလိမ့်မယ်မိမိဟာဒီလောကကြီးမှာကံကောင်းသူတယောက်ပါလာလို့တည်လာပြီးဝမ်းသာပျော်ရှင်မှုကိုခံစားရပါလိမ့်မယ်နံပါတ်6တည်သွားလဲအလုပ်တွေပြီးမှမဟုတ်ပါဘူးလူအတော်များများမှာတူညီတဲ့ဆန္ဒတစ်ခုရှိကြတယ်အဲ့ဒါကသူတို့ဟာလုံဆရာရှိတဲ့လုပ်တွေအလုံးကိုပြီးပြတ်အောင်လုပ်လိုက်ခြင်းကြတယ်အလုတ်ကိုအကျွေးမထားကြပါဘူး။ဒါကြောင့်လဲသူတို့ဟာညာနဲ့တက်ထိအလုတ်လိုကြတယ်။မနဲ့စောကြီးထားပြီးအလုတ်လိုကြတယ်။ယုံပိတ်ရမှလည်းအလုတ်လိုကြပါတယ်။ယုံကအလုတ်တွေကိုအင်းယူပြီးလိုကြတယ်။အလုတ်တွေဖီစီးနေလို့မိသားစုအတွက်အချိန်မပေးနိုင်ကြဘူး။မိသားစုနဲ့ပျော်ပျော်ရွှင်ရွှင်မနေနိုင်ကြဘူး။ဝိုင်းနေစားနဲ့ပြောရင်လူတချို့ဟာအလုတ်ကိုတဲတဲမဲမဲလုံးနေကြလို့မိသားစုနဲ့တိုင်ထဲမှာအတူတူနေကြပေမဲ့ဝေးကွာတယ်လို့ဖြစ်နေကြတယ်။မိသားစုတွေကလည်းသူတို့ကိုဒဇိန်ဒီယန်ဆန်လိုပဲသဘောထားနေကြတယ်။အဲ့ဒါမကောင်းဘူး။အဲ့လိုမဖြစ်သင့်ဘူးဆိုတာသဘော
ตูจามาบ้ามานากูบุกเฮียเองเจงก้าจโนเล่ไอ้ลูรูเร่ก้าเตียวพี่เกบูบาร์เร่ไอ้ดงก้าคุลูเซกูชิเกบาร์เร่อะคุงก้าลุลงนี่ร่าก้ามีด้าซูตัวบ้ามีด้าซูกูเชิงบินายเม่ลูกูเบ่เตจีเมจีลงนี่ร่าก้าเล่ยาอีบ้าดีลูดีปีตัวเองงามีด้าซูกูกิวไซด์ออกเม่ด้าซูงายงงามีด้าซูบ้าเปียมีพิโอชินามาบาลูพี่เด้ไดเม่เสียมาก้อนส่วนเนี่ยพี่ว่าเองเสียกูได้พี่มาลากเอวป้าจังเลยสุดหรอลูกคู่พี่ตัวเองน่าท้าลูกดีกูเสียลูกเดลูกดีกูตะคู่วีดคู่มานานเสียลูกนี่เองไอ้ลูกเบ้มีด้านสูงเลี้ยวชูท่าไรเดลูกอัตโตมยามยามาเลยจันโอลูพี่เมลูเทมาเร่กูมีเอ๋ยงานี่เด็กฮะวันนั้นเฮียสบวยบอดีมาเอ็มเบสก์สุราเร่ชิบาร์เร่เฮล่ะก้าลูกเสียชีเร่สาสานี่กูเทท่าเร่สิลีสิลีบ้าฉันรู้ว่าไอ้ที่เอ็มบัสเกอร์เหรอมาสายสารนี่กูมีเหรอไอ้เรื่องกูไม่ยังส่งบีซี่อย่างลอยามะไอ้ที่เดี๋ยวมาสายสารเนี่ยลูกว่าไม่ใช่เสียบุลูสิท่าเดี๋ยวจะว่าเลยน้องบีพงศ์เสียเรื่องอะไรลูกเลสันลูกดีโปรเจกต์กูบีซี่อย่างลูกนั่งเจ้ามาเนี่ยลูกเวสุบีมิมิกูกูพี่ยาปีนี้ว่าเลยทำไมลูกว่ามาอยู่เนี่ยอายุสาบ้าเพราะว่ามาป้ายี่จีโซเนี่ยอะไรล่ะทำมั่งหูมีด้านสูบพิจิตรมูลาสุรากูตีช้าเปลี่ยนเส้นอาชีพลูกกูเบ้ไม่นานสวยๆแล้วนะลูกนี่เชียวมีด้านสูบพิจิตรมูลเป็นไงมาโมโหบ่าวลูกกูมันนานแล้วลูกนี่เจเน่มีด้านสูบพิจิตรมูลดีนักกูสลงกูทับยังเนี่ยไม่อยากอยู่ไหนบ้าถ้าจ่อตะคู่กูเบ้ยื้อเชียวอะไรไหมลูกกูอุจจาระเปล่าเองมีด้านสูบกูกิ้วมใส่ตัวพี่ตัวเม่ตะขามีด้านสูบพิจิตรมูลกูยื้อเชียวอะไรลูกตัวเด็กกูพี่สี่เอาไม่รู้นายมีอะไรเลยสิ่งเดียวมาอภิเษกชีดรู้ขันซานี่อะไรไอ้เรื่องตัวจันโออาจารย์เบลีบามะฮัลโหลเดี๋ยวปงสังกูเปียงเล่ไล่ปูบ้าตัลลูเปียงเล่ยามาเล่ปัตมาลูยามาค่ะชีริมยาลูดียาลงกูเช่นเช่นเปียงลูนายมูสุรามาเพียงนายมูลูแล้วขันท่าไรสัมมาไอ้ยี่บ่เนี่ยไอ้ยี่จีเร่ลูดีกูเบ้อูซาเบบีเมียนเมียนทัดทัดพี่สี่เอาลูไล่บ้าจันเนี่ยลูดีกูรอเป๋เจมาพี่เอาลงมาสุดเลยอาซีเจนชาบีลูซามาดูดีอาลูยามาค่ะปลาเป๋จูซาลูลูตีตัวเองเลยลูเสียรีเจนี่อุมาเบสสุรากูน่าเลยท้าบ้าเอรีตัวตัวเอพีมาปูบ้านเองป้าจังเลยสุรอไม่สวยดีลูกอาจีก้าอาพี่นั่งทัดตัวเจมามาพี่พี่เดินลูดีเจนี่เข้าอุมาตีจับบ้านเองท้าบีเมเอรีลูดีกูสั่งลูบีเมดูเดียวตัวชิเมสุรากูลักแห่น่าเลยท้าบ้าอาคูพี่เอร่าฮะไม่สวยกูเราจูซ่ามาลูกผู้อาจารย์เบจิมโหบ่าวเราเนี่ยมีตาสูเพียงผู้ยี่จีเนี่ยสุรากูมาไม่ผู้ตรีบีราบ้าเราตัวอาจารย์เปียมาพิจารุมีตาสูตัวอาจารย์เบบุกเลยไม่บ้านเองมีตาสูกิมไซเปเราก็พี่บีจูซ่านี่ลูยารุเวทเซนบีเซนดูแลในมาเองท้าบีเมย์มีตาสูเอส่งความพี่เบจิงกูเขายานายเนี่ยสุรากูตรีท้าบ้าน้ำบ้าคงตุ้มยาสกับพี่นี่จ้าวเองพี่ไม่พอบ้านเองลงเงินเนี่ยแต่จ้าลูกมาจันโอตุ้มยานี่เนี่ยสกับพี่เองตัวสกับกูจ้าพี่พี่ระเดอาจารย์ชินี่เนี่ยสุรากูตีท่ามีอะไรเอริจันจ๋อลูรีเนี่ยสกับพี่สุสานยามาที่กันเขเรตัวเล่จันโอเนี่ยสกับพี่กูชาวชาลาจาบ้านเองแต่พอลูเอลีซามุเนี่ยเนี่ยแต่ตัวจ้าจิงกูจันโอส่งชงตัวเขเรตาเรียดูมักการีบูจันโอฮะเอริจันจ๋อสกับพี่นี่ลูกนกูก็เดียร์ยังเนี่ยลูกนี่อ่ะลูกเอ้ยคงเข้าลาบาร์เองลูกนกูสุราลิกาดาริบาปัทมาลูกาแต่พอลูกเอสกากูจ้าพี่เบียบูเป๋เชมาอักเว้นตามเล่สุรากูยี่มอสวานเองสาวนี่อ่ะลาบาดูดีอ่ะลูกาจ้าพี่เบียบูอักเว้นยี่ยาลันยี่เช่นเปลี่ยนเปลี่ยนนายมุสกาลิกูเขาเนี่ยมาสีนี่อ่ะลาบาทีเช่นกูลูกลูกมีอะไรจะได้ดูดีมาตัวอย่างลาบาร์เองลูกนี่เอาสกาเบียจ้าเองปัทมาลูกาสกาสาบเบียเมดูดีอาลูกาปรมาลูเอสก้ามาส่งเกมาจ้าพี่เบียวเม่ตูเดลูเวลูนี่ปรมาลูวาเสียมชีโรลูตูเล่จ้าพี่เบียวรามเม่ดิลูเน่นับสโลมาเดียวเนี่ยเดียวสก้าซากูพี่เบียวโจซายเน่เสียตูลาจาเร่เสียกติกาพี่ลาจาเร่น้าสนอสก้ามียันพี่รานเน่อาส่งตัดตัวดับบาร์เร่ไอ้ลูพี่ดานับสโลมตัวจูเมจบาร์เร่ท้าจ่อตูมีอาสก้ากูจ้าพี่เบียวรามลูมียองมิมิกูมิมิตีปีนีบ้าสกานีพิจูจ้าวิโซเลนแต่พัตไอสกามาส่งมิเช่นตุสกากูตีแคมีเสียชีชีเน่นาราวีบ้าตุสกาสุมาโก
ိုစကားကိုပြန်ပြောပါ။အဲ့လိုလုပ်လိုက်ရင်တပတ်လူနဲ့စကားပြောတာအဆင်ပြေချောမွေ့လာတာကိုတွေ့ရပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့တပတ်လူဟာသူစကားကိုမိတ်ဆွေဂီရုဆိုင်နားတော်နေတဲ့ဆိုတာကိုတွေ့ရလို့သူလည်းမိတ်ဆွေစကားကိုပြန်လဲဂီရုဆိုင်နားတော်လာမယ်။တယောက်နဲ့တယောက်စကားလူပြောစရာမလိုတော့လို့စိတ်အေးထားပြီးအပြန်အလှန်ပြောကြမယ်။နှစ်ဖက်စလုံးစိတ်ချမ်းသာကြမယ်။တပတ်နဲ့တပတ်အပြန်အလှန်လေးစားစိတ်တွေဖြစ်လာကြမယ်။မိတ်ဆွေကပြောတဲ့နည်းကိုနောက်တစ်ခါတဦးတယောက်နဲ့စကားပြောရင်သုံးကြည့်လိုက်စမ်းပါ။အရင်လိုတပတ်သားရဲ့စကားကိုဂျာဝင်ဖျက်ပြောတာကိုမလုပ်ရတော့အစာပိုင်းမှာအတော်လေးအနေရခက်ပါလိမ့်မယ်။ဒါပေမဲ့အချင်းရသွားပြီဆိုရင်နှစ်ဖက်စလုံးဟာလေးပြီးဖြောင်းသွားကြပြီးစကားဝိုင်းလေးဟာတာယာကြည်နုဝယ်ပြောရှင်ဝယ်ကောင်းလာမယ်ဆိုတာကိုမြင်တွေ့ရပါလိမ့်မယ်။နံပါတ်၈မိမိကူညီတဲ့ကြောင့်တခြားသူတွေကိုမပြောပါနဲ့လားလူအတော်များများဟာတခြားသူတွေကိုစင်နာတနာစိတ်ထားတာအကူအညီပေးတာတွေလုပ်ပြီးသားရင်အဲ့ဒီကြောင့်ကိုတခြားလူတွေကိုပြောပြတကြတယ်အဲ့လိုလုပ်တာဟာကြွားကျင်လို့မဟုတ်ကြပါဘူးဒီလိုအကြောင်းတွေကြောင့်ပါကျွန်တော်တို့ဟာသူများတွေကိုစင်နာခဲ့တာကူညီခဲ့တာတွေကိုတခြားသူတွေကိုပြောပြလိုက်ရင်မိမိကိုမိမိစင်နာတနာတဲ့သူစိတ်စည်တနာကောင်းရှိသူရရောတတ်သူလို့စိတ်ထဲမှာခံစားပြီးလိုက်မိတယ်စိတ်ထဲမှာချင်းနူဝမ်းသာမှုလည်းဖြစ်ပေါ်လာတယ်။နောက်ပြီးလူတွေရဲ့ချီးမွမ်းမှုကိုခံယူလို့ဖြစ်ပါတယ်။အခုကျင်းနာတာ၊ကိုင်းညီတာတွေလုံးလိုက်တဲ့အကြောင်းတခြားသူတွေကိုပြောပြလိုက်လို့ရလာတဲ့ချင်းနူပျော်ရှင်မှုထက်ပိုတဲ့ခံစားမှုကိုရခြင်းမသလား။ခုလိုလုပ်ကြည့်လိုက်ပါ။နောက်တစ်ခါလူတယောက်ကိုကိုင်းညီတာ၊ကျင်းနာတာလုပ်ပေးပြီးသားရင်ဒီအကြောင်းတွေကိုဘသူကမှပြောပဲစိတ်ထဲမှာပဲမျိုးသိမ့်သိမ့်စီထားလိုက်ပါ။ဒါကြောင့်ဒါကိုလုတ်ခိုင်းရတယ်ဆိုတာမိမိကူညီပေးလိုက်တဲ့အကြောင်းတခြားတယောက်ကိုပြောပြလိုက်ခြင်းဟာမိမိရဲ့ဝမ်းသာကြည်နူးစိတ်ကိုအားပြော့သွားစေလိမ့်မယ်။တကယ်လို့ဒီအကြောင်းကိုမပြောပြရင်ဝမ်းသာကြည်နူးစိတ်ဟာသူ့ရဲ့ထဲမှာအပြေးဝကြံရှိနေမှာပါ။ကျွန်တော်တို့တစုံတယောက်ကိုကူညီတာပေးကမ်းဆောင်ကြတာသူ့စီကတစုံတစ်ခုကိုပြန်ရယူခြင်းလို့မဟုတ်ပါဘူး။ဘာမှပြန်ရဖို့ကိုလည်းမမျှော်လင့်ပါဘူး။အဲဒီလိုလုတ်ပေးလိုက်ရလို့ဝမ်းသာကြည်နူးစိတ်ဖြစ်ပေါ်လာတာကိုပဲလိုချင်တာပါဝမ်းသာကြည်နူးစိတ်တကယ်လည်းဖြစ်ပေါ်လာပါတယ်ဒါပေမဲ့ဝမ်းသာကြည်နူးမှုကိုအပြည့်အဝခံစားကျင်တော့အဲ့ဒီကူညီမှုအကြောင်းဘသူကမှပြောပဲရင်းနှီးမှမျိုးသိမ့်တင်စီလာလိုက်ပါတခြားသူတွေတီးဖို့မတီးဖို့ဆိုတာအရေးမကြီးပါဘူး